đi cả chân nó rồi thì à chân nó là professional professional lâu đời chứ đấy nó là cua ô lâu đó cua lâu đời chỉ mà cú tiêu thể xin chỉ luôn miêu lâu đó cua lâu đời chỉ mà cú cái là này lâu xin phải cài ô cua lâu là cái này tuổi cú phải cài ô bây giờ ta cha bây giờ phải phóng số anh chỉ ra chỉ mà xin chỉ này bộ gì chỉ đấy sau khi cha lâu cua xin chỉ bộ số là ấy lâu cua lâu đời lùi à xin chỉ này mà vậy xin chỉ à sau khi cha à lâu cả ở tiêu tiêu cái chỗ mi chỗ cái mi à lâu miêu phải lâu mi số của nó cho nó à cha à tiếng công ni lâu đi về phía dưới vậy là phải lâu mi số thì lâu bao giờ miêu về ở lâu như nó phụ công nào vậy sau khi cha cho nó cứ thi lâu cũ thì anh út bây giờ lâu lâu đây chơi mà đấy à lâu cứ lâu bây giờ này trader cameraman sao tập chơi của nó cô này tôi phải tiêu tiêu sau này ở tiêu sau à cô nó này gì như như mi đa số lâu miêu à lâu lâu mà về cho nó lâu lại lâu bị nhau à lâu cả à già tuổi mà ô sau khi cha rồi ô à cô nó này à cô nó mi đa số lâu miêu vẫn lâu chơi đấy thì cô phải chọn lại chơi chào ai chị em nó mi nó số lượng này studio này bị thay rồi nhà bị đẹp rồi vậy กูนี่เสียอย่างนี้จังอันนี้อันนี้จังมาตั้วอยู่ตอนนี้ตัวเองจะได้ว่าอะไรเลยว่าตั้วอยากกูสูตรชิ้นละตั้วอยากกูอยากเปลี่ยนเปลี่ยนไปเลยจ้าอยากมีอยากไปไม่เลยจ้าเนาะเพราะอะไรเราไม่ตีว่าแต่แม่กูเอาลูกเราไม่เปลี่ยนชิ้นที่กำมีหน้าตั้งเช่นว่าเนี่ยไม่ได้ใช้มาชาร์จจานนั้นสักเลยใช้ช็อตตัดยาคือตัวเลยเสียไปลูกกูชิ้นครับอันนี้ก็จะนอนเล็กขนาดเล็กสิ่งที่จะอยู่ในทีวีคอมเมอร์เชียร์แบบที่กำมีอะไร ทีวีคอมเมอร์เชียร์มีอะไรผู้ดูชูเรื่องบ้านเนาะแล้วก็ยังดีจ้าเราจะนอนว่าดูดูรู้ว่าอย่างที่เราเรื่องมีอยู่เยาวชนก็ยังสูงอะไรสตูดิโอแท้มาใช้แต่ก็เราไม่อยากใช้ผู้สาวจะนอนสิมาอย่างนี้แหละเรื่องมีว่าแค่การมันมีเดียวมันมีเดียวก็จ้าเราจะนอนมาเป็นเลยเอเรียรู้เลยเสียก็จ้าคุยเฉยมาเป็นเลยเอเรียมาใช้ผู้ว่าคุยยังอะไรไม่ใช่ไม่ใช่ก็จ้าเราก็ยังดีจะนอนหน้าตาอย่างเลยจะนอนอะไรแบบที่เก่าไล่ลุยไล่ลุยเนี่ยก็จ้า
ော့မပြောတတ်ဘူးမပြောပြတတ်တဲ့အခါကျတော့လိုက်လွင့်ရင်ကျွန်တော်ကိုယ့်အကူတော့တနည်းလောက်မှတစ်ခါတော့ပဲလိုက်လွင့်ဖြစ်တယ်ကိုမျက်နှာကိုမြင်ရဲ့အချက်လုံးမထက်ကလမ်းပြီးတော့အဲ့လိုမထက်နဲ့အဲ့လိုလိုက်လွင့်မယ်ဘိုင်ကိုလွင့်မလားဆိုတော့ဟိုကိုယ့်ရဲ့စီနီယာလည်းဖြစ်တယ်မထက်မူဆိုတော့ဒီအနုပညာလောကမှာလုံးဝအစရာတစုလို့လည်းပြောလို့ရတယ်ကျွန်တော်ထက်အများကြီးစီနီယာကြတယ်ဆိုတော့မထက်နဲ့အဲ့လိုတွဲရရတဲ့ကျွန်တော်အတွက်ကအရန်ကောင်းတဲ့အခွင့်အရေးပေါ့နော်ဒါပေမဲ့ကိုရဲ့ဟိုကိုမကျွမ်းကျင်အရာဆိုရလဲစိုးရိမ်တယ်စိုးရိမ်တော့မထက်ကအဆင်မပြေတော့ဘူးတကောမလုပ်ဘူးလို့ပြောမထက်ကသူတင်ပေးမယ်တဲ့ဘာမှမဖြစ်ဘူးတဲ့စင်းမရောက်ချင်လဲမထက်ကဟိုအရင်ကတည်းကလည်းခင်းနေတယ်အရင်လဲဟိုအရင်ရှိန်အောင်လဲသူကမหนีဘူးမหนีရဲ့အခါကျတော့ဟိုတယောက်နဲ့တယောက်စကားပြောရလဲအဆင်ပြေတယ်ကိုရဲ့အမကြီးတောင်းတဲ့စကားပြောနေရတယ်လို့ပါဆိုတော့အားလုံးအဆင်ပြေသွားတော့မင်းတို့စကားမပြောတော့ဘူးအဲ့လိုအများကြီးပြောပြီးတော့အဲ့လိုသူများကိုအဲ့လိုဆွဲဆောင်ရတဲ့အလုပ်တွေဆိုအဆင်မပြေဘူးဆိုတော့တကူဆိုရှင်အဲ့လိုပြည့်ပြည့်စုံစုံပွင့်လင်းအဲ့လိုမျိုးပြောတတ်တာပြောတတ်တဲ့ခါကျတော့အဲ့လိုမျိုးအယောင်းအဝယ်လုပ်တဲ့အရာမှာဆိုဘယ်တော့မှလူအများကြီးလာမွေရအများကြီးတူပဲဆိုတော့အခုပေါ့နော်အမမီကဲတချင်းလေးကလည်းတော့တောက်တကူရှိတယ်နော်Oh. See you again in heaven. Yeah. See you again in heaven. Daddy ဒီတချင်းလေးကြတော့အခု16ရင်းနေထွက်မှာ။အဲဒီတချင်းလေးရဲ့မှာဒီချင်းမှာကြတော့မင်းတို့ဘယ်လိုလုပ်ထားရလဲဆိုတော့ဒီရဲ့ကိုစလိုင်းပေါ့နော်။အဲကိုစလိုင်းမှာကိုစလိုင်းရဲ့ပုံမှာမင်းတို့ကအကုန်တပုတ်လုံးမှာမှာ bridge ပြရတယ် chorus တစ်ပိုက်မှာ solo တွေအားလုံးစုထားတယ်။အဲညီမကြီးနေတချင်းစော်တို့ကိုကြီးတို့အကုန်ပါတာပေါ့နော်။ဆိုတော့ဘိုင်ကောလည်းခေါ်တယ်။ဘိုင်ကောကတချင်းမစိုးဘူးလေသွား။မစိုးဘူးဆိုတော့ကုညီပေးပေါ့။ကုညီပေးပေါ့တခုခုပေါ့နော်အမှတ်တရလေးဖြစ်သွားအောင်။ဆိုတော့တော်လဲပါဝင်ပြီးတော့ရုပ်ကလေးတခုပါပါဝင်ပြီးတော့ကုညီပေးမယ်ပေါ့မစကောင်းကောင်းမစူတတ်တာမစူတတ်တာအရှေ့တချင်းဆိုရင်လည်းဟိုတင်ပေးတဲ့တချို့ဟိုဟာတင်ပေးကြတယ်ဒါပေမဲ့ကျွန်တော်တချင်းဆိုတော့အဲ့လိုကြီးဝါသနာမပါလာနဲ့ပါလာတဲ့ကြောင်းဆိုတော့တခြားကုညီနိုင်တာဘာရှိလဲပေါ့နော်တချင်းမစူပဲနဲ့တခြားကုညီနိုင်တာဘာရှိလဲအဲ့ဒါဆိုရင်ကုညီနိုင်တဲ့ဟာအကုန်ကုညီပေးမယ်မမီခဲနောက်ဆုံးအဲ့ခရီးမှလည်းဟိုဟာဖြစ်အောင်ပေါ့အမတ်တရားဖြစ်အောင်ပေါ့ဟုတ်ဒီအစီအကန်စင်ဟေဗန်ကကြတော့အနုပညာရှင်တော်များပါတယ်ပေါ့နော်ဆိုတော့ပိုင်းတော့တယောက်တည်းမဟုတ်ဘူးအများကြီးအဆိုရအများကြီးလည်းပါတယ်ဆိုတော့အားလုံးအမှတ်တရလေးလည်းဖြစ်မယ်ပြီးတော့ wheel up တွေလည်းအများကြီးပါမယ်ပြိသက်တွေလည်းသူတို့ပုံလေးရုပ်ကတ်တွေလည်းပါမယ်ပေါ့ဆိုတော့မမီရဲ့ရုပ်ကတ်လေးလည်းအများကြီးပါမယ်ဆိုတော့အမှတ်တရလေးဖြစ်တော့မှာပေါ့